没那么累等呀。妈妈没干的就是玩的。这单比例啊没表现要也加的。单比例吧。给哭稍微难道这个累多下手。给这这些高叔叔伯伯呢高妈的妈都要不。没那么累 cherry?没那么累 ，Mary 呢？没那么累 ，Strawberry。哦，啊，佩哥，格里么偷笑完嘞，格里肉耶。佩佩哥，特别呀，得打完喏。佩宝，进来宝。哈哈，朋友，你让咱老姨。哎，米龙，你给我进来宝。我让米罗骗你呗。哈哈哈哈哈哈！那都没错哩的。没那么行，阿不罗尼亚巴姆嘞，哥。该的嘛，被人家钓搞了片，谁留下你来擦一下罗片那位？该小佳怡，你那啥子啊？等片你爸微信。对口，确实也讲呢，没打住你爸呗。阿库，没拿的柠檬呢？没塞皮吧没？这个肉不一样泥巴呗？阿库肉再比一边排骨，再一比一转的大比，阿库肉没毛米个，变烂泥巴比。啊，不行呀，先别拿呗，嘿，那算了，一边要比输了多，没用那不。没拿的柠檬难道要做东华不如都是个别多家嘞？乌雷吉里莫，乌雷吉里莫，乌雷吉里莫。OK， 酷鲁对呀啦，玩得玩的乌雷里莫，怎么又这又对我拉给啦啦？阿妈妈好，巧个了啦。雷蒙，俺你嘞，就做吧嘞，没也开心，身边充满美路了，怎么嘞？阿龙身边话的新民机，别那个你阿嘞，那是这个巴来加巴的嘞。搞的，没来白买要不？给，让你加嘛，阿罗 A S C， 这个不要加没？搞嘛比新民机，新也碰着古罗加，傻傻呀呀，身边搞么嘛嘞？别讲你阿呗，把皮路阿哥辛苦，一路表叔你阿嘞。没有路标不没路吧？挂没得了，给了没伢子都压死不灵哦！路有烂人收银吧？我妹明不是个背他来，干嘛比？伢标了我那么长呢？大比没没耶？得有蛮古了伢标比没？没古都挨到第二路八将死了打嘞，但一比一呢不得赢。不应啊，多这样嘛，不好啦。我，一张米也没拿得完嘞。大妹妹，咱俩不应的话，偏来那里先，得查身上几吧。阿那里有得的不，谁人奥啥里个？大妹妹，我不留留下吧。嘿嘿嘿，那不要让我得查给有啥拿装备吧？不。好吧嘞，新民机，库里边三边那几间啊，都有来了吧？不然那米边机，库车前面来端的嘛嘞？俺们库里里不留了么嘞？两个一个都罗着带狗，俺爹米阿罗那里。好吧嘞，看么端完那些，就那新尼宝贝哩，都罗个地下有晒他爸们，就那个都罗也屋里的有吧？不然呢，米边机路哈，这样的都要进来加呗，都我都来加嘞。高米嘞，是最近个俺肉转面筋流鼻开了。今天俺肉面目大米筋，转我时间里了个。都也两边上上木里长呗，可都你们高木熟了。都过俺肉多几码片没？可以前段新人他来着，俺肉不能爱用渣渣的多没。OK 哇，新米筋。这路呢，难得你们那嘛，不然呢，米边筋肉哈，现在的球呢，张军的西亚哥，可以多步变身加入了不？
ဖေရိုမေရိုပြောထားတာတွေမမေ့ကြနဲ့လေးလေးမမလေးကြပါပဲလို့လို့တမီးတို့အူလေးလီမုံကိုပြောကြကြလားအဖေပြောကြလားဖေဖေတမီးကြောက်တယ်အွတ်အဖေတို့ရဲ့ကြပြားလေးမှတ်မိလားလေးဘူးချမ်းကြီးတိုက်ခိုက်လာကောင်းငင်ကြီးကဟုံးဟီလား မော်တီဝါအီကာမာဒါပေမဲ့ကြာကြာမခံပါတိုင်တိုင်းကြီးတွေပျောက်သွားမှာကောင်းငင်ကြီးလည်းတန့်စင်လာနေရောင်စီကလေးပြန်ထွက်လာမှာနေစီအလင်းနဲ့ဖြန့်ချက်လို့ပေးမှာမနဲလီမွေတို့ကကြီးစားလိုက်ပါဟုတ်ကဲ့ပါအရှင်မင်းကြီးဘင်းနဲ့ဘေးပြားကြီးတို့ထွက်သွားကြပြီတုံးမပူလေးနဲ့တို့အူလေးလီမွေလည်းရဲလိုက်ကြီးတွေကိုပြန်ဝင်သွားခဲ့ကြတယ် ထင်းတော်ကြီးသူတို့လိုအပ်တာလေးတွေကိုတေးတေးချာချာဂရုစိုက်လောက်ပေးလိုက်ပါအောင်တမီးတို့ကအုံးလေးလီမွန်နဲ့အတူကစားချင်တာငါမကစားဘူးဟာကလေးတွေထွက်သွားကြတော့များရဲ့အကျန်ကအတော်အလုတ်ဖြစ်တယ်ငါကတော့သူတို့ကိုခုနှစ်ရက်လောက်တော့ကလေးထင်းလောက်မနေနိုင်ဘူးနော်စိတ်လျှော့လိုက်ပါအရှင်မင်းကြီး ဒီညမင်းသမီးလေးတွေအိပ်ပျော်သွားရင်သူတို့အိတ်ခန်းနဲ့တိတ်တဆိတ်ဝင်ပြီးသူတို့ကိုအတိုင်းတိုင်းလိုက်ပါမယ်နောက်သုံးရက်အတွင်းကျွန်တော်မျိုးရဲ့ခန္ဓာကိုယ်ကိုစားလို့တောက်လို့ကောင်းအောင်လှုပ်လိုက်ပါမယ်ရည်ရင်တော့ကျွန်တော်မျိုးကလီမွန်က ဒီမောင်ကတောင်းရဆိုတာဘာလို့လုံးနဲ့ကုံသွားပါလိမ့်မယ်လို့တွေးလိုက်တယ်ပြီးတော့ပြဿနာကိုခံနိုင်ရရှိဖို့လေအစင်းသက်ရှိနေခဲ့တယ်အိုးဆောရီပါအိုးလီမောင်ဆောရီဟုတ်လားဒါဆောရီလေနင်းတို့အားလုံးတနေ့ရမှာငြိမ်ငြိမ်လေးထိုင်းမနေကြဘူးလားအဲ့ဒီမှာမင်းသမီးလေးတွေစတင်ပြီးတော့ငိုကြွေးတော့တာပဲ Mary အဆင်ပြေပါရဲ့ဟဲ့ငါတို့တွေကလည်းနည်းနည်းလေးတော့ဘယုတ်ကြတယ်လို့ဖြစ်သွားတာမှာ sorry ပါနော်ဦးလေးလီမဘာဖြစ်ဖြစ်ပဲပေါ့ဦးလီမသမီးတို့ကိုညအိမ်ရောင်ဝယ်ပုံပြင်ပြောပြပါလားဟဲ့မပြောပြဘူးလောက်ပါကျေးဇူးပြုပြီမပြောဘူးနင်းတို့အခန်းနင်းတို့သွားကြငါတယောက်ထဲလွတ်လွတ်လပ်လပ်နေပါစေ မင်းသမီးလေးတောင်းရလုံးကြောက်ပြီးသူတို့အခန်းထဲကိုပြေးသွားကြတယ်အဲ့ဒီညမှာတနားစရာမင်းသမီးလေးတွေဟာငိုပြီးငိုရင်းနဲ့ပဲအိပ်ပျော်သွားကြတယ်သူတို့အိတ်သွားတော့မွေဟောက်ကြီးဟာသူတို့အခန်းထဲကိုတကောင်ပြီးတကောင်ဝင်လာပြီးမင်းသမီးလေးတွေနားမှာခွေပြီးတော့အိတ်နေကြတော့တာပေါ့ဟာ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 အိုးတိတ်အကောင်းနဲ့ညပဲဘာပီစီးဘူးမှလည်းမရှိဘူး စိတ်ပူပင်စရာတွေလည်းမရှိဘူးအရှင်နောက်တစ်နေ့လောက်ပါပဲကျွန်တော်မျိုးမင်းသမီးလေးတွေကိုရာလိုက်ပြီဆိုတော့ねကိစ္စအားလုံးပြီးပါပြီဘယင်းနဲ့ဘယင်းမကြီးစီကိုကြီးကန်းတဲ့ဒီသတင်းစိုးကိုပါလိုက်လို့ရပါပြီဒီလောက်ကြီးခွဲစရာကောင်းတဲ့သတင်းကိုသူတို့ခံစားနိုင်မှာမဟုတ်ဘူး အဲ့ဒီခါကျရင်အရှင်ဟာတူဦးရီတော့အုပ်ဆိုးရှင်ဖြစ်ပြီပေါ့မနမိုးလင်းလို့မနတ်ဆာစားတဲ့ချိန်မှာအမွာတုံးရောင်လုံးလုံးလုံးကိုတိတ်စိတ်နေခဲ့တယ်မင်းသားလီမွန်ကတော့ဒီအပြုတ်မှုကိုသဘောကျတယ်ပျော်လဲပျော်နေခဲ့တယ်ဒါပေမဲ့အဲ့ဒီအချိန်မှာပဲသူ့နှလုံးထဲမှာစူးကနဲ့နာကျင်ခံစားရပြီးလဲသွားခဲ့တယ်အိုးဦးလေးကြီးလီမွန်ဦးလေးလီမွန်ဦးလေးလီမွန်အဆောင်နေအခုချက်ချင်းတမားတို့ပြ
အပြားကြီးပြီးအသက်ရှူမဝဖြစ်နေတယ်။ဒါကလူကြီးတွေမှာဖြစ်တတ်တဲ့တုတ်ကွေးယောဂတစ်မျိုးပဲ။ကျမတို့ဘာလုပ်ရမလဲ။သူကိုတေးသေးကြာကြာဂရုစိုက်ရမယ်။စိတ်ရောလူကိုနားယူဖို့လိုတယ်။ကျမတို့ပြန်သွားတာနဲ့မင်းသမီးလေး၃ယောက်ဟာခေါင်းချင်းဆိုင်ပြီးတော့တခုခုကိုတီတီတိုတိုနဲ့တေးသေးချာချာတိုင်းမနေခဲ့ကြတယ်။မင်းသားလေးလီမွန်ဟာသူတို့ဘာရီမြလုံးမလဲဆိုတာသိချင်နေပေမဲ့စကားပြောဖို့တောင်အားအိမ်မရှိနေဘူး။အဲ့ရဲမှာပဲလှဲပြီးနှီးတွားနေရတယ်။နားလည်ပြီ။နားလည်ပြီ။နားလည်ပြီ။ကဲနောက်တော့မင်းသမီးလေးသုံးပါဟာသူ့ဦးလေးလုံးဝမျောလိမ့်မထားတဲ့လောက်ရက်ကို၃ယောက်လုံးတိုင်းမင်းလှုပ်ဆောင်ခဲ့တယ်။ယေစုတပတ်ဟေ့။ဒီမှာဒီမှာစပြန်လေးပါလာပြီ။
သူဦးလေးကိုချစ်ချင်းမြတ်တာဂယုဏမြတ်တာအပြင်နဲ့တင်းတေချာချာပြုစုဆောင်ရှောက်ပေးခဲ့ကြတယ်။တရားလောက်ဖြစ်သွားချိန်မှာတော့မင်းသားလေးလီယွန်ဟာအရင်ညနေကထက်စာရင်ထူးထူးထောင်းထောင်းဖြစ်လာတယ်။ဒါပေမဲ့သူစိတ်ကတော့နာကျင်နေတယ်။သူ့ကိုယ်သူအပြည့်ရှိတယ်လို့ခံစားနေရတယ်။မင်းတို့ဗောကြင်ကြင်တန်တန်ဆက်ဆန်ခဲ့ပြီမဲ့မင်းတို့ကငါ့ကိုတေချာဂယုစိုက်ပေးကြတယ်နော်။ လူကြီးတောက်ွေးဖြစ်တာဆိုတော့အစိတ်ကနေကလည်းဦးလေးနာကိုမကရရကြဘူးလေ။သမီးတို့ကခလေးလေးလေးအဲ့ဒီတောက်ွေးမျိုးမဖြစ်နိုင်ဘူး။ပြီးတော့လေဦးလေးကသမီးတို့ရဲ့တအိုးတွေတော့ဦးလေးလီမုံမဟုတ်ဘူးလား။မင်းသားလေးလီယွန်ရဲ့မျက်လုံးထဲကနေမျက်ရည်ရီစီးချလာပြီးသူ့တူမလေးတောင်းရလုံးဖတ်ထားလိုက်တယ်။စားပြီးကြပြီလားမင်းသမီးတို့။မစားရသေးဘူး။ဒါဆိုညနေစာအရင်သွားစားကြစားပြီးရင်ဒီညဦးလေးသိပ်ပ
ုင်သွားကြလေတည်းတဲ့မီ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 နတ်သမီးလေးတွေကောင်းတော့ညပါသူကတော့ကလေးတွေကိုချက်သွားပြီငါဒီညပဲလှောက်ရှားမှဖြစ်တော့မယ်အဲ့ဒီညမှာပဲမင်းသားလေးလင်ကိုအိပ်ပျော်မလို့ဖြစ်နေတော့တယောက်ယောက်ရဲ့စူးစူးဝါးဝါးအော်တန်ကိုချက်ချက်လောင်လောင်နဲ့ချားလိုက်ရတယ်โอ้มาเสียผู้นี่หนูมันหนูเองอ่ะตาไล่ฉินน่ะだใบแม้ตาเลยก้าวเนี่ยลิดีโหลเลยงาด้วยอศีปี้บ่าเลยกว่าไอ้นี่เฉยเลยมามินดาลิลิโอหาอคันเนี่ยก็วนละเมยหยอกจี้ก็เลยไต่ไข่ปูอศีติอเนดาขึ้นนี่ดาโกตุ่ยไล่ตอตู้ไอ้แท้ก็ชี้หอกမျိုးซิ้นเนี่ยตู่เรหาลิโกทุ่งไล่เตอะเฉิงซ้วยมะนี่รอเวมินดาลิหาเมยหยอกจี้สีโกปิ๊บปอกไล่เตยุทธิยะโซดโลเวเมยหยอกจี้โกไรอั้นอ้อตื่นตัวดารอအဲ့ဒီအဆူလေးတွေကသူ့ကိုထိလိုက်တာနဲ့ဖြတ်ခနဲလို့ဖြတ်သွားပြီးလေယူထဲမှာရုတ်ချီးပြက်ကွက်သွားခဲ့တယ်။ဘင်းကအာနေချေကိုနင်းပြီးတိုက်ခိုက်တာပဲ။မဖြစ်ဘူး။ကလီရိုရဲ့အားလုံးအဆင်ပြေသွားပါပြီကွယ်မင်းတို့ရဲ့ဦးလေးဒီမှာရောက်နေပါပြီမင်းသားလေးလီမွန်ရဲ့နှလုံးသားကတော့တကယ်ပဲပြောင်းလဲသွားခဲ့တယ်ပြီးတော့ဦးလေးနဲ့ဒူမာလေးတို့ကြာရက်အနှဲငယ်တွင်ခင်မင်မှုတွေတိုးပွားလာခဲ့ကြတာပေါ့လီမွန်ဟာတိုးနဲ့အတူတူကစားခဲ့တယ်အနုပညာတွေလက်မှုပညာတွေပြင်တချင်းဆိုတာတွေကိုပါသင်ကြားပေးခဲ့တယ်ခဏရဟာခက်မြင်မြင်ပဲကုံဆုံးသွားပြီးဘယင်ကြီးနဲ့မိဖုရားကြီးတို့ပြန်လာချိန်မှာတော့လီမွန်ကိုဆင့်ခေါ်လိုက်တယ်ငါတို့ကိုဘာလို့လိန်ရတာလဲရသေးကြီးကဘယ်တော့မှဖျားနာတာမရှိခဲ့ဘူးငါတော့သူ့ကိုပြင်းနေနဲ့ပေးရမယ်အဲ့လိုလုပ်ဖို့မလိုအပ်တော့ပါဘူးကျွန်တော်ဒီကနေထာဝရထွက်ခွာသွားပါတော့မယ်အရှင်မင်းကြီးတော်လေငါတို့ကိုဘာလို့လိန်ကြရတာလဲဘာကြောင့်လဲဆိုတော့နိုင်ငံတော်ကိုတင်ပိုက်ချင်လို့ပါလူလောဘကကျွန်တော်ကိုအနိုင်ရသွားလို့ပါအဲ့ဒါလိုပြောပြီးမင်းသားလေးလီမွန်ဟာလှည့်ပြီးထွက်ဖို့လုပ်နေတော့မှမင်းသမီးလေး၃ယောက်ကညီလာခံခန်းမတွေကိုပြေးလာကြပြီးသူ့ကိုတင်းတင်းကြပ်ကြပ်ဖတ်ထားလိုက်ကြတယ်လေသမီးတို့ကိုထားမသွားပါနဲ့နော်ဘယင်ကြီးနဲ့မိဖုရားကြီးတို့နှစ်ယောက်လုံးအံ့အားသွင်းသွားခဲ့တယ်ကလေးတို့ဒီကိုလာကြမလာဘူးဦးလေးလီမွန်ကိုအဖေတောက်ကမပေးပါနဲ့နော်သူကသမီးတို့အသက်ကိုကယ်တင်ခဲ့တာဘလို့တလုံးနဲ့မင်းသမီးလေးတွေဟာဘယင်ကြီးစီမှာဖြစ်ပျက်သမျှအလုံးကိုပြောပြလိုက်တော့ဘယင်ကြီးဟာသူ့ညီစီကိုပြေးလာပြီးဖတ်ထားလိုက်တယ်။ငါတော့ခွန်းလို့ပါညီလေးရာဒီချိန်ကမင်းလဲရတဲ့ရတတ်တာကိုယူဖို့ချိန်ကောင်းပါပဲ။ပြီးတော့ငါတို့နှစ်ယောက်ကအမွာတွေပဲလေ။ပြီးတော့ဒီရာစပလင်ကမင်းအတော်လည်းဟုတ်တယ်လို့မျိုးငါအတော်လည်းဟုတ်တာပဲ။မဟုတ်ရပါဘူးဒီပလင်ကမဟုတ်တာမလုပ်မဲ့လူကိုပဲလိုအပ်တာပါ။အကူလူလူပေါ့ဒူမာလေးတွေနဲ့အချိန်တော်တော်ယူခဲ့ပါပြီ။သူတို့ကကျွန်တော်ကိုတင်ကြားပေးလိုက်တာတွေရှိပါတယ်။ဘယင်ကြီးဟာသူ့ညီငယ်အတွက်ဂုဏ်ယူခဲ့တယ်။ပြီးတော့မမွန်တိုင်းမိမှာပွဲတော်ကျင်းပဖို့ညင်ညာလိုက်ပြီးသူ့ညင်ညာတဲ့ဟာကောင်းကင်ယံထိရောက်ရှိသွားတယ်။လူရန်းကပွဲတော်ကိုပျော်ရွှင်စွာဆင်နွှဲခဲ့ကြတယ်။သူတို့ဖြင့်တော့မင်းသားလေးလီမွန်ကအပျော်ဆုံးပေါ့။မင်းသမီးငယ်လေး၃ယောက်သူ့ကိုတင်ကြားပေးလိုက်တာကကျင်နာချင်းနဲ့လူတစ်ယောက်ရဲ့နှလုံးသားကိုပြောင်းလဲပေးရုံမကသူ့ဘဝရဲ့နေနီးထိုင်နီးကိုပါတင်ကြားပေးလိုက်တာပါပဲ။